အော်ချမ်းသာတဲ့လူတွေ့သူတို့အတိတ်ကကုသိုလ်ကောင်းမှုတွေလုပ်ခဲ့တာငါလည်းဒီဘဝမှာမေ့နေလို့ဖြစ်ဘူးငါအတိုင်းတန်နဲ့ငါလုံးမှပဲဆိုစိတ်ပေါက်မှဒီပုဂ္ဂိုလ်ဟာဆင်းရဲဒုက္ခလုံးဆင်းရဲမွဲတေမှုပပျောက်ရဘလို့လို့ရမှာမဟုတ်ဘူးလှူသူမလှူသူရှိနေသမျှကလပ်ပတ်လုံးလှူတဲ့လူကချမ်းသာမလှူတဲ့လူကဆင်းရဲဒီပုံစံအဲ့ဒါရှိနေမှာဆင်းရဲတဲ့အိမ်မွေးပြီဆိုလို့ရှိရင်အနိတောင်ပေးစရာမရှိဘူးအမေဖေကလည်းထမင်းနတ်မှန်အောင်မစားရတော့ဘယ်ရောက်တော့အမိုက်ပုံးနဲ့ရောက်သွားတာလည်းရှိတာလမ်းဘေးပြစ်ခံရတာလည်းရှိတယ်ဒါတွေအားလုံးဟာလုတ်သူရဲ့အပြစ်မဟုတ်ပဲနဲ့တွေ့ရမှာကိုယ့်ကိုယ်သဘောထားရမှာစိတ်ကွက်เสียမဟုတ်ဘူးပြုသူအသက်ဖြစ်သူအဟောင်းပြုသူအသက်ဆိုတာပြုတဲ့လူကတော့ဒါအသက်ပဲသူလှုပ်တဲ့လှုပ်ရသူခံရအောင်မယ်ကောင်းရင်လည်းသူဆံရအောင်မယ်ဖြစ်တဲ့လူကတော့အတိတ်ကလုပ်ခဲ့တာတွေသူရရှိနေပြီလို့ထွက်ပြောဒါကံကြမ္မာရဲ့သဘောအတည်ဒီတိုင်းပဲရှိနော်